ဒီအားသက်ရှိပြည်ရဲ့ဝိနည်းပါအဓိပတိပါဒါနှစ်ပေါင်းများလာတဲ့ဟိုဆက်ဆိုပြီးတော့ဆောင်းနေပါလေဒီရင်ကကျွန်တော်ဖြစ်ခဲ့စကားတစ်ခုကကြည့်လိုက်ပါဖြစ်ချင်လဲမင်းလားဇောတို့ဖြစ်ချင်လို့ဖြစ်ခဲ့တာအဖေကဖေဆိုတော့ဖေတိုင်းကဖြစ်ဒီဖြစ်မှမဟုတ်ပါဘူးဖြစ်လာလူတိုင်းရဲ့အဖေတိုင်းကတော့ဟီးရိုးတယောက်တော့ဖြစ်ခဲ့တယ်ဖြစ်တာကျွန်တော်ဖေကကျွန်တော်ဟီးရိုးဖြစ်ခဲ့ရဟိုไอ้เพเนี่ยตอนนั้นเนี่ยดูขึ้นมาดูเลยแล้วรู้เลยพี่ไอ้อภิเสียสปิริตเนี่ยกูก็อยากมาไอ้ดีสปิริตดูดูเซตหลุดเลยเซตไตเลยดูเซตตัวเลยพี่อะไรกูว่าจนเราทําไปดีมาเลยครับดูอยู่พี่อะไรจนเราจะเราดาวเมียดาวเมียอเมียญีญีงว่าဆိုလို့ရှိရင်ญีญีงว่าป่ะเนาะจีล่าတော့ดาวเมียဖြစ်ပါတယ်ญีญีงว่าဆိုလို့ရှိရင်ဖေနဲ့မင်းနဲ့ဆိုဖေကပူပြီးတော့ပြရခဲ့။မင်းကတိတ်မပြ။ကြီးလာတော့မှဖေကဟိုလူကြီးနှစ်ယောက်ဖြစ်သွားတဲ့အချိန်မှာအဲဒီလိုနည်းနည်းဟိုကယောက်ျားနှစ်ယောက်ဖြစ်သွားတာ